မြန်မာတရုတ်နှစ်နိုင်ငံနဲ့နမိတ်ကြောက်တိုင်း BP125 အနီးမှာတရုတ်နိုင်ငံဘက်ကနေနယ်စပ်မြင့် area အတွင်ပြီးခဲ့တဲ့ရက်ပိုင်းကခြံစည်းကိုလာခတ်ခဲ့ပါတယ်။အဲ့ဒီလိုလာခတ်တာဟာတရုတ်နိုင်ငံဘက်က COVID-19 ကူးစက်မှုကိုကြောက်လို့လာခတ်ခဲ့တာဖြစ်ပြီးနှစ်နိုင်ငံနဲ့နမိတ်သတ်မှတ်ချက်တွေအရနယ်နမိတ် 30 မီတာအတွင်းဘာအဆောက်အအုံမှအခိုင်အမာစောက်ခွင့်မရှိတဲ့အတွက် November 18ရက်ကကန့်ကွက်ခဲ့တာမှလက်ရှိအဲ့ဒီကြောက်တိုင်တွေကိုနေရာပြန်လည်ဆုတ်ပေးလိုက်ပြီလို့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာဦးစီးဦးကြောက်တဲ့ချမ်းက November 23ရက်နေ့ကပြောပါတယ်။အဲ့ဒီလိုအနောက်ပြန်ဆုတ်ဖို့အတွက်တရုတ်စစ်သားတွေအပြင်ပြင်ပဆက်ဆံရေးဌာနမှုတွေနဲ့ညှိနှိုင်းခဲ့ရကနှစ်ဖက်သဘောတူစာချုပ်အရာရှင်းပြမှလက်ခံသွားကြတယ်လို့လည်းဆိုပါတယ်။ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာမှရှိတဲ့လောက်ကင်မြို့နယ်ဟာအရှေ့ဘက်မှာတရုတ်ပြည်သူသမ္မတနိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်မှု26မိုင်ရှိပြီးမြောက်ဖက်မှာကုန်းချမ်းမြို့နယ်နဲ့အရှေ့မိုင်12မိုင်ထိစပ်နေပါတယ်။လက်ရှိချိန်ထိတော့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာ COVID-19 ကူးစက်သူမရှိသေးပါဘူးရှင်။